အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Ghost Story War ဆိုတဲ့ channel ရနေပြည့်တက်ကြရလို့တော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမှာတော့ကြောတစ်ခုလုံးမီးလောင်ပြကြခဲ့ပေမဲ့လုံးဝထိခိုက်မှုရှိတဲ့အံပယ်မီးခင်ဖျားရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဖြစ်ရက်လည်းတော့တကယ်ကိုဖြစ်ပျက်ပြီးကြောတစ်ခုလုံးမီးလောင်လာတော့မှဘာမှဖြစ်ခဲ့တဲ့ဖျားကြောင်းပါခင်ဗျာတကယ်လို့ပိတ်သက်ကြီးရတော့မယုံကြည်ဘူးဆိုရင်ပိတ်သက်ကြီးရဲ့သဘောဆန္ဒတိုင်းမယုံကြည်ဘဲနေနိုင်ပါလေဒါပေမဲ့လောကမှာဖြစ်ပျက်တဲ့ပြဿနာမှာထူးဆန်းမှုတွေကတော့ရှိနေတတ်တာကိုတတိထားကြပါခင်ဗျာဒါကြောင့်ယုံကြည်တယ်ဆိုရင်လည်းယုံကြည်နိုင်တယ်လို့မယုံကြည်ဘူးဆိုရင်မယုံကြည်နိုင်ပါတယ်ခင်ဗျာကျွန်တော်နမေအာကာလို့ခေါ်ပါလေဒါဆိုရင်တော့ဇလန်းလေးကိုစတင်လဲအောင်ခင်ဗျာအခုဆိုရင်တော့ရှမ်းပြည်မြောက်ပိုင်းကြောင်မဲခရိုင်တီဘောမြို့နေရာမိုင်းလင်းကျွရမှာရှိတယ်။မိုင်းလင်းဘုံကျောင်းကတော့မိခက်မတင်ဖြစ်ပြီးမိလောင်မှုဖြစ်ပွားခဲ့ပါတယ်။မိလောင်မှုကြောင့်လေအကြောင်းလိုက်တစ်ခုလုံးကတော့ပြကြားခဲ့ရပါတယ်။အဒီမှာပဲထိုးဆန်းတဲ့တစ်ခုကတော့ဘုံကျောင်းတစ်ခုလုံးပြကြားသွားခဲ့ပြီးမြင်ဘုံကျောင်းထဲမှာရှိတဲ့ဖျားတစုကတော့လုံးဝမိမခါခဲ့ပါဘူး။ကျောင်းတစ်ခုလုံးမိလောင်ပြကြားတဲ့မိမခါပဲနဲ့ကြန့်ရှိနေခဲ့တဲ့ဗုဒ္ဓယုတ်ဘာစင်တုတော်တို့ဆယ်လာပိုင်းရှိရ2019ရင်းကဖူးတွေ့ရတာဖြစ်ပါတယ်မီးလောင်ကျွမ်းခဲ့တာတို့ဆယ်လာပိုင်း2ရက်2019နေရာမီးလောင်ကျွမ်းခဲ့တာဖြစ်ပါတယ်ခင်ဗျဒီမီးရတော့ပေါ်ဆာမြို့ကြောင့်ရှမ်းပြည်မြောက်ပိုင်းကြောင်မဲခိုင်တီဘောမြို့နေမိုင်းလင်းကျွရအောင်စုမှာရှိတယ်။မိုင်းလင်းဖုံတော်ကြီးကြောက်တိုင်ကြီးတစ်ခုလုံးကလည်းပြာကြပြီးမြေခခဲ့ရပါတယ်။ကြောက်တိုင်ကြီးကိုရင်းရဲ့တပါတော့မိသိင်ပြီးအဲ့ဒီဖုံကြောင်မှာပြန်လည်တော်မူခဲ့ပါတယ်။ကြောက်တိုင်တစ်ခုလုံးကပြာကြသွားပြီမလဲ။ကြောက်တိုင်ငယ်ထိမှာကဲဝစ်ဆံပေါ်တော်မူတဲ့မြက်စာဘုရားရှင်ရုပ်ဘွားတော်ကတော့မိခခြင်းမရှိဘဲဗကတိတိုင်းသာကျန်ရှိနေခဲ့ပါတယ်။အခုခါမှာတော့မီးလောင်သွားတဲ့ဘုံကျောင်းအသစ်ပြန်လည်တည်ဆောက်နိုင်ရန်အတွက်ရဲဝေးရင်ဒီမှာလာရောက်လူတန်းများရှိတယ်လို့ပဲမိခွင်းဖျားရှင်ရွာတော်တော့လာရောက်ဖူးမြော်သူများနဲ့အထူးစီကားလည်းရှိနေပါတယ်။ဒါကြောင့်ကျွန်တော်ရဲ့ပိတ်သက်ကြီးလည်းမိမခဖျားတော်တွားရောက်ဖူးမြော်လူမဲ့ဆွေနော်။တီဘောမျိုးနဲ့မန္တလေးဒေသကြီးလာရှုပြည်အောင်စုလမ်းမကြီးကနေကုန်းနာကြီးအားလည်းမှာအဲ့ဒီအတွင်းကြောက်ကြမ်းလိုင်းတန်းသွားမယ်ဆွေနော်။တော်ရဖူးမြော်နိုင်ပါ रे ခင်ဗျာနောက်ထပ်ထူးခြားတာလည်းရှိပါသေးတယ်အလားတော့အဆိုပါမိမကဖရာစင်းတို့မှာမိလောင်နေစရာလဲမျက်နာတော့ကတော့မိမလောင်နေနောက်ကျောဘက်ကလှက်ကြည့်နေတဲ့ကဲလို့ဖူးမြင်ရတယ်လို့တချို့ရွာသားတွေကပြောပြကြပါတယ်အဲ့ဒီကြောင့်ရဲ့ကျောင်းနိုင်စရာတော့ကတော့ဥပညာဇောတာဖြစ်ပြီးအဲ့ဒီကြောင့်မှတရင်တုံးနေတယ်အသက်9နှစ်ရွယ်ကိုရီလေးရတော့ညဖက်ချင်းမှာဖျောင်းနိုင်ပြီနဲ့စာကြည့်ရင်အိပ်ပျော်ခဲ့တာကြောင့်ညစိန်နိုင်ခင်မှာမီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့လိုမီးလောင်မှုကြောင့်ပဲအဲ့ဒီကိုရီလေးရတော့ပြန်လည်တော်မူခဲ့ရပါတယ်ကိုရီလေးရဲ့ဘွဲ့နေမယ့်ကုသလဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ခုတင်ဆက်ပြီးတာကတော့ပိတကြီးကိုဇလန်းပုံမြင်နေတဲ့ဘူးသူသားရစီရင်တင်ဆက်ပေးရခြင်းဖြစ်ပါတယ်ခင်ဗျာဒါကြောင့်ဒီဇလန်းလေးကိုကြည့်ပြီးတော့ပိတ်တဲ့ကြီးကဒါဟုတ်တယ်မဟုတ်ဘူးဆိုတာတော့အောက်မှာကွန်မန့်လေးတွေရေးသားပေးခဲ့ကြပါခင်ဗျာနောက်ပြီးတော့လည်းပိတ်တဲ့ကြီးကြုံတွေ့ဘူးလေဖြစ်ရဲ့စံချေလေးတွေကိုအောက်မှာရေးသားပေးခဲ့ပါခင်ဗျာတကယ်လို့အစဉ်ကြီးအဲ့ဒီဖြစ်ရဲ့စံချေလေးတွေတော့ကျွန်တော်ဇလန်းစင်ပြီးပိတ်တဲ့ကြီးအားလုံးတော့ပြန်လည်တင်ဆက်ပြအောင်စူးစမ်းပါမယ်ခင်ဗျာဒါကြောင့်ပိတ်တဲ့ကြီးကလည်းအောက်မှာကွန်မန့်လေးရေးသားပြီးတော့ဝိုင်းဝန်းကူညီပေးကြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ဇလန်းလေးတွေကိုနားထောင်ပြီးသွားရေဆိုရင်တော့ subscribe နဲ့ပို့လဲမမေ့ပါနဲ့ခင်ဗျနောက်တော့လဲဇလန်းပုံမြင်ကောင်းလေးတွေနဲ့ဘဟုဒုတရရာလေးတွေကိုဆက်လက်တင်ဆက်ပေးနေမှာမလို့ကျွန်တော်ရဲ့ channel လေးကိုအားပေးကြပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျအားလုံးပဲမင်္ဂလာနံနက်ခင်းနဲ့ပတ်ဆိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျ